ဒီဗီဒီယိုတွေကဒီအကောင်ကဘာကောင်များဖြစ်မလဲမြင်ရတဲ့အတိုင်းမတွေ့ဘူးသေးရဲ့ထူးထူးဆန်းဆန်းသရိတ်ဆန်ဆိုတာတော့သိတာပါတယ်ဒီကောင်ကိုတကယ်တော့ Sap လို့ခေါ်ပါတယ်သူဟာဂျယ်လီလိုမျိုးပျော့ပြီးတော့ထွန်းပေါက်မြင်နိုင်တဲ့ခန္ဓာကိုယ်ရှိပါတယ်ဂျယ်လီငါးလိုပုံစံမျိုးပါပဲရေချိုမှာတော့မတွေ့ရပါဘူးသူတို့ကပင်လယ်ထဲမှာပဲနေတာဖြစ်ပါတယ် Sap ကောင်တွေဟာရေကိုရှေ့ဘက်ကနေစုပ်သွင်းပြီးတော့နောက်ကနေပြန်ပစ်ထုတ်တဲ့နည်းနဲ့ရေထဲမှာအာကာသရင်လေးလိုမျိုးလင်းလင်းမြန်မြန်သွားလာနိုင်ပါတယ်ဒါအပြင်ရေထဲကတင်းငယ်တဲ့ရေနေတက်ရှိခေါင်လေးကိုလည်းစစ်ထုတ်စားသုံးသွားပါသေးတယ်။ဆိုလိုတာကသူကတစ်ဖက်ကနေသွားရင်းနဲ့တစ်ဖက်ကစားနေတာပါ။အာအသင်းစရာအကောင်းဆုံးချက်ကတော့သူအဲ့လိုစားနေတဲ့အချိန်မှာပဲပင်လယ်ထဲကကာဗွန်ဓာတ်တွေကိုဖယ်ရှားပေးနိုင်တဲ့အတွက်တဘာဝပတ်ဝန်းကျင်ကိုလည်းကာကွယ်ပေးနေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်သူတို့ကိုနာမည်ပြောင်နေနဲ့ပင်လယ်ထဲကတပြက်စီလို့တောင်ခေါ်လို့ရပါတယ်။သူတို့ကြောင့်ပင်လယ်ကြီးကတန့်ရှင်းနေနိုင်တာကြောင့်ပါ။